တရားဂုဏ်တော်နဲ့ညီကျိုးစားပွားများအထုတယ်လို့ခေါ်တယ်ခုကြဝိသုဒ္ဓဓမ္မတွေကျိုးစားဆိုလို့ရက်လိုက်လှုပ်လိုက်ရက်လိုက်လှုပ်လိုက်ဒီတရားဂုဏ်တော်နဲ့မညီသေးဘူးလို့ပြောတာတရားဂုဏ်တော်နဲ့ညီကျိုးစားပွားများအထုတယ်ဆိုပေမဲ့လို့လဲလှုပ်တဲ့ချိန်လေးလှုပ်တယ်မလှုပ်တဲ့ချိန်မလှုပ်ဘူးတရားဂုဏ်တော်ကဒီလိုမဟုတ်ဘူးအမြဲတမ်းနှလုံးသွင်းတဲ့နေရမယ်ကိုလှုပ်တဲ့လုပ်ငန်းစဉ်ကိုသစ္စာသိတဲ့ဉာဏ်ဝိပဿနာမဲ့ဒီလိုဝိပဿနာမဲ့တွေစိုက်နေတဲ့ဒီတရားတွေကိုအမြဲတမ်းစိတ်မှာစောင့်ပေးနေရမယ်အမြဲတမ်းစိတ်မှာတည်နေရမယ်မှန်လားအမြဲတမ်းစိတ်မှာတည်နေရမယ်သဘောပါရဲ့လားအဲ့ဒီလိုမှတရားဂုဏ်နဲ့ညီမလှုပ်လဲမလှုပ်လဲဆိုရင်တရားဂုဏ်နဲ့ညီမညီပြန်ဘူးသဘောပါရဲ့လားတရားဂုဏ်6ပါးဆိုတော့အဲ့ဒီလိုဒီအိဘက်ဒီကိုတာရိတိကိုအကာလီခေါ်လို့နဲ့မပြည့်စုံဘူးကိုကျိုးစားမှများအထုတဲ့ဉာဏ်သစ္စာသိတဲ့ဉာဏ်ဝိပဿနာမဲ့စိုက်တဲ့ဉာဏ်ဝိပဿနာဉာဏ်ဒီအမြဲတမ်းစိတ်မှာတည်နေရမယ်အမြဲတမ်းစိတ်မှာကပ်ပြီးဆောင်းနေရမယ်အမြဲတမ်းစိတ်မှာရှိနေရမယ်တည်နေရမယ်သိနေရမယ်ဒါလိုပြောတာဒါဆိုကိဒါဂျာမခုနဲ့လို့ပြောတာကိဒါနဲ့မနေကြနဲ့တော့လို့ပြောတာအဲ့ဒါတော့ဒီကျိုးစားမှလည်းတရားဂုဏ်တော်ညီကျိုးစားပွားများအထုနိုင်မှာအဲ့လိုကျိုးစားပွားများအထုတယ်ဆိုတော့ဘုရားဘုရားကြီးကိုယ်တော်လည်းဒီတိုင်းမကျိုးစားဘူးလားကျိုးစားပါဗျာကျိုးစားခဲ့လို့လေဟောအခုလိုဒီလိုဝိပဿနာမက်ကလည်းစဘုရားလည်းကျိုးစားရတာပဲဒီသစ္စာသိတဲ့ဉာဏ်ကြီးကိုရအောင်ရည်တယ်ဟာလာဒီဘယ်လိုကောင်းလဲပရိစ္ဆေသမုပ္ပါအနုလုံပฏิလုံခန္ဓာကိုညာဆိုင်ပြီးတော့သုံးသက်ဆင်ခြင်နိုင်လို့တပ်ပိကျွတ်တဲ့ဉာဏ်တော်ရတယ်လို့တော့ဘုရားဘာသာကိုယ်တွေလူမျိုးတွေသိနေကြတာပဲပရိစ္ဆေသမုပ္ပါအနုလုံပฏิလုံဆိုတာဘာလဲဆိုတာကြတော့ဒီပိုင်မဲ့နေတယ်မသိနိုင်ကြဘူးပရိစ္ဆေသမုပ္ပါအနုလုံဆိုတာအနုလုံပฏิလုံဆိုတာကပရိစ္ဆေသမုပ္ပါဖြစ်ကြောင်းကိုလည်းသိတော်မြင်တော်မူတယ်အဲ့ဒါကသစ္စာသိတာကိုပြောတာပရိစ္ဆေသမုပ္ပါချုပ်ကြောင်းကိုလည်းသိတော်မြင်တော်မူတယ်ဆိုတာဝိပဿနာဉာဏ်ကိုပြောတာသစ္စာသိတဲ့ဉာဏ်ရဲ့ဝိပဿနာဉာဏ်ရဲ့သစ္စာသိတဲ့ဉာဏ်ရဲ့ဝိပဿနာဉာဏ်ရဲ့တွဲပြီးတော့မှသိနေပါမြင်နေပါသဘောပေါက်နေပါအမြဲတမ်းစိတ်မှာကပ်ပြီးတော့ဆောင်းနေကြပါစိတ်မှာအမြဲတမ်းတည်နေကြပါဖြစ်ကြောင်းကိုလည်းအမြဲတမ်းသိနေကြပါချုပ်ကြောင်းကိုလည်းအမြဲတမ်းသိနေကြပါလို့ဒီလိုပြောတာနော်တတိပြောမယ်ဆိုရင်တော့မိုးဆရာတော်ဘုရားကြီးရဲ့စကားလုံးနဲ့ပြောမယ်ဆိုရင်တော့အမြဲတမ်းတရားနဲ့နေကြပါတရားနဲ့မနေနိုင်မှတရားနဲ့နေပါပဲကိရိတာဝင်နေဆိုတာမှတရားနဲ့နေတာပဲကိရိတာခိုင်းတာလှုပ်တာဒီမတရားလို့လှုပ်တာပဲတရားနဲ့နေတရားလို့လှုပ်မှာပေါ့မတရားလို့ကိုမလှုပ်နိုင်ရင်မတရားလို့လှုပ်မှာပဲသဘောပါရဲ့လားဒါကြောင့်ဝိသုဒ္ဓဓမ္မတွေဝိပဿနာလို့လှုပ်တယ်ဆိုတာကတရားဂုဏ်တော်နဲ့ညီတရားဂုဏ်တော်နဲ့ညီလို့သာပြောတာမညီဘူးလို့ပြောချင်တာဝိသုဒ္ဓဓမ္မတွေကျိုးစားပေါ်များအထုနေတာညီလားအဲ့တော့တရားဂုဏ်တော်နဲ့ညီမညီတော့ဘာဖြစ်လဲညီတော့ဘာဖြစ်လဲမညီတော့ကြာတာပေါ့ဝိသုဒ္ဓဓမ္မတွေကိုတရားဂုဏ်တော်နဲ့ညီမလုံနိုင်ဘူးလို့မပြောဘူးလုံနိုင်တယ်ဒီလိုဆရာကောင်းသမားကောင်းနဲ့တွေ့လို့ဥပနိဒေရလို့သစ္စာသိတဲ့ဉာဏ်တွေရအောင်ကျိုးစားနိုင်လို့ဝိပဿနာလို့ကိုလုံနိုင်ပါတယ်လုံနိုင်ပြီလုံနိုင်တယ်တော့မလုံကြပါဘူးမှန်လားတရားဂုဏ်တော်နဲ့ညီမညီညွတ်ပါဘူးတရားဂုဏ်တော်နဲ့ကျိုးစားပါများအထုပါတယ်လို့ဘယ်တော့ပဲပြောတရားဂုဏ်တော်နဲ့မညီဘူးလို့ပြောရမှာတရားဂုဏ်တော်ဆိုရဲအိပတိကိုခေါ်ရကိုတဏိတိခေါ်နေလိုက်တော့အာကာလီကိုချက်ချင်းလည်းကျိုးပေးတယ်လို့ဒီလောက်ကလေးသိုံလုံးနေမပြီးဘူးဝိပဿနာဉာဏ်ကိုလုံနေတဲ့လုပ်ငန်းစဉ်အားလုံးဒီအမြဲတမ်းစိတ်မှာတည်နေရမယ်အမြဲတမ်းစိတ်မှာကပ်ပြီးတော့ဆောင်းနေရမယ်အမြဲသိပေးနေရမယ်လို့ပြောတာကိရိတာဂျာမကုနဲ့လို့ဆိုလိုချင်ဖြစ်တယ်အမြဲတမ်းတရားလို့ကိုလုံနေပါမတရားလို့တွေမဝင်အဝင်မခံနဲ့ကိရိတာဝင်မခံနဲ့ကိရိတာခိုင်းတာမလုံနဲ့တော့အဲ့လိုလိုများကျူးစားပွားများအထုတ်မယ်ဆိုရင်တော့မဟုတ်ဆိုတော့ပဲဥပနိဒေတိုင်းမနေ့အထုတ်ညရမယ်ညအထုတ်မနေ့ရမယ်အများဆုံးကြာ9ရက်အဲ့လိုအထုတ်တာကိုပြောတာဒါဦးဇင်းတို့ဓမ္မတွေအထုတ်နေသလိုလုပ်တဲ့ချိန်လေးလုပ်လိုက်မလုပ်တဲ့ချိန်မလုပ်လိုက်လုပ်တဲ့ချိန်လုပ်လိုက်မလုပ်တဲ့ချိန်မလုပ်တဲ့ချိန်ဆိုတာကကိဒါဝင်နေတာကိဒါမဝင်မဲ့ကိဒါကိုတမာတိလေးတတိပဒံလေးနဲ့တမာတိလေးနဲ့တားနေတယ်ဆိုရင်တော့မှတော်သေးတယ်အခုကျတော့ဝိပဿနာလုပ်တောင်းဆိုတဲ့ဝိပဿနာတရားဖြုတ်တယ်ဖြုတ်ရတဲ့ကိဒါဝင်တယ်ကိဒါနဲ့ထားတယ်ကိဒါနဲ့သွားတယ်ဟောသွားနေတဲ့ခြေလမ်းနဲ့ခြေလမ်းနဲ့ကိဒါနဲ့လှမ်းနေခြေလမ်းကြီးပဲအဲ့လိုနဲ့ပဲဟိုအပြင်ရောက်သွားတယ်ရောက်တော့ဟိုကြည့်ဒီကြည့်ဒူကြည့်တယ်
လူတွေတယောက်တွေ့တယ်နဲ့ဘယ်လူလဲပဲဝါလဲလိုက်ကြည့်ကားတန်ကြတယ်နဲ့ဘယ်လူလာလဲပဲဝါလာလဲလိုက်ကြည့်အမျိုးမျိုးစိတ်တွေကပြက်လွင်နေပြီအဲ့ဒါကိစ္စတွေဝင်တာပဲကိစ္စဝင်ပြီးတော့ရှောက်သွားလိုက်တာဟိုဘောဇရဆောင်ရောက်ဟိုဆုံးဝရောက်ဆုံးရတဲ့ထိုင်ပြီးတော့ကိစ္စကမထွက်ဘူးကိစ္စနဲ့ပဲထိုင်တုတ်လိုက်တာပဲအဲ့တော့ကိစ္စနဲ့နေတာများနေတယ်စိုးစားတော့ကိစ္စနဲ့အခုဆောင်းမရီကျိုးတော့ကိစ္စနဲ့ဝေစားလဲတော့ကိစ္စနဲ့ဘာလို့ခန္ဓာပေါ်မှာပြုပြင်တဲ့လုပ်ငန်းမှန်သမျှကိစ္စနဲ့လုပ်ပြန်ရောဆိုတော့တရားကုံတော်ကဘယ်ရောက်သွားလဲတရားကုံတော်မရှိတော့ဘူးဒီဓမ္မယုံမော်လေးမှသာတရားကုံတော်ကြီးကျိုးစားမများအထုတ်နိုင်ပြီးတော့မှဓမ္မယုံမော်ကစဲတော့မစရသေးဘူးတရားဖြုတ်တယ်လို့မောက်ခေါက်လက်ထားတယ်မြတ်တရားကုံတော်ပျောက်သွားတယ်တရားကုံတော်ပျောက်တာနဲ့ဘယ်လိုဝဲလာလဲကိစ္စဝဲလာပြီကိစ္စနဲ့မတည့်ရတဲ့ကိစ္စနဲ့သွားတယ်ကိစ္စနဲ့စိုးစားဆောင်အဲ့ဒါရောက်တယ်စိုးစားတော့လေကိစ္စနဲ့စားတယ်ကိစ္စနဲ့ထပြန်တယ်ဟောကိစ္စနဲ့နေပြန်ရောတရားကုံတော်ဘယ်ရောက်မှတော့မသိတော့ဒီလိုမဖြစ်ကြစေနဲ့လို့ဆိုလိုချင်ဖြစ်ပါတယ်ဘုရားဘုရားရှင်တော်ဘုရားရှင်မဲ့တကွသူယန္တာအသီးသီးသောတပန်သရဂနာဂရိယသူတော်စမြအဲ့ဒါလိုပြတ်တောင်းလုပ်နေကြမယ်ဆိုရင်တော့ဘယ်လိုဒီနဲ့မှာမဉ္ဇဉ်ပူဇဉ်နိဗ္ဗာန်မရဘူးပြတ်တောင်းဇာနိဗ္ဗာန်နဲ့ဝေးနေတယ်အာနေသောဝိပဿနာဖြစ်နေတယ်အာကြီးသောဝိပဿနာဖြစ်ပါစေအာကြီးသောဝိပဿနာဆိုတာဘာလဲဆိုတော့တရားကုံတော်ကြီးကျူးစားပွားများထုတ်ပါတရားကုံတော်ဆိုတာကတိတိကျကျအကုန်မခံနဲ့တော့အဲ့တော့ဒီအိဘတိကိုခေါ်ရကိုတတိတိကောနဲ့လိုက်ပါအကာလီကိုချင်းလည်းငင်ကျူးပေးပါတယ်ဟောတို့လူတွေလူငန်းစီမှန်သားပဲအဲ့လောက်ကလေးနဲ့တိတိကျကျရောနေလို့မရဘူးအဲ့လို့နေတဲ့လူငန်းဝိပဿနာဉာဏ်နေဟာအမြဲတမ်းကိုယ်စိတ်မှာကတ်နေရမယ်ကိုယ်စိတ်မှာတီးနေရမယ်အမြဲတမ်းစိတ်မှာကတ်ပြီးတော့ဆောင်းနေရမယ်ကိစ္စကြောက်ကိုတဲ့လူငန်းတရားကုံတော်မှာတစ်ခဲမှမပါဘူးအဲ့ဒါလေးကိုသိစီလို့ဒီနေ့ထပ်ပြောတယ်လို့မှတ်ပါအဲ့ဒါဘုရားဗျာဟောကြားတော်မူတဲ့တရားကိုတခါသိဖို့မြင်ဖို့သဘောပေါက်ဖို့လိုတယ်ကိုကလည်းစာတလုံးမတတ်တာမဟုတ်ဘူးဘုရားဆရာတော်ဘုရားအာကိုနဲ့မှသိနေမြင်တဲ့သဘောပေါက်နေတာအဲ့ဒါဘုရားဆရာတော်ဘုရားလည်းဘုရားဘုရားရဲ့တရားတွေဘုရားဘုရားရဲ့ဉာဏ်တော်တွေဘုရားဘုရားကျူးစာပေါ်များအထုခဲ့တဲ့ဝိပဿနာလုပ်ငန်းစဉ်တွေဟောသစ္စာတရားနဲ့ဝိပဿနာအလုပ်စဉ်နဲ့တွဲပြီးတော့မှဘုရားဘုရားရဲ့ပေးသနာတော်မူခဲ့ပုံတွေကိုဘုရားဆရာတော်ဘုရားရဲ့တဆင့်သိရမြင်ရသဘောပေါက်ရတာနဲ့ကျူးစာပေါ်များအထုနိုင်တယ်လို့မှတ်ပါဘုရားဘုရားဟောကြားတော်မူတဲ့တရားဘုရားဘုရားဉာဏ်တော်ဘုရားဘုရားရဲ့အလုပ်ပေးတရားတွေကသဗ္ဗေသင်္ခါရအိဋ္ဌာလို့မပြောလားသဗ္ဗေသင်္ခါရအိဋ္ဌာတော့ဘုရားဘုရားဟောကြားတော်မူတဲ့တရားတိုင်းပဲသဗ္ဗေသင်္ခါရအိဋ္ဌာသဗ္ဗေသင်္ခါရဆိုတာအရာခတ်သိမ်းသောသင်္ခါရတရားအလုံးအရာခတ်သိမ်းသောပြုပြင်ထားတဲ့တရားအလုံးပြုပြင်ထားတဲ့တရားအလုံးဒီသင်္ခါရတရားလို့ခေါ်တယ်ဟောသင်္ခါရတရားမှန်တယ်မြတ်ဒီအိဋ္ဌာမှာလမ်းဆုံးတယ်ဟောဖြစ်ပြီးပြတ်သွားတယ်ဖြစ်ပြီးပြတ်တာအိဋ္ဌာသင်္ခါရတရားဆိုတာကဘုရားဆရာဘုရားရဲ့ဒီခန္ဓာပရိစ္ဆေသုံးပါးနဲ့ဟတ်လိုက်တဲ့ခါကျတော့မှပရိစ္ဆေသုံးပါးခန္ဓာတွေကိုပြောတာအကြောင်းကျိုးဆက်လို့ပေါ်လာတဲ့ခန္ဓာတွေပြုပြင်လို့ပေါ်လာတဲ့အကြောင်းအကျိုးကပြုပြင်လို့ပေါ်လာတဲ့ခန္ဓာတွေဟောပရိစ္ဆေသုံးပါးခန္ဓာတွေဥပ္ပဇ္ဇနဓမ္မတွေအရှုခံတရားတွေမို့လားဟုတ်ပါဘူးကိုခန္ဓာပရိစ္ဆေသုံးပါးနဲ့ကိုဉာဏ်နဲ့ကြည့်လိုက်တဲ့တော့ပရိစ္ဆေသုံးပါးအာယုဒ္ဓါရတိုက်လို့အကြောင်းကျိုးဆက်လို့ပေါ်လာတဲ့ခန္ဓာတွေကိုသင်္ခါရတရားလို့ခေါ်တာစာလို့ပြောတော့သင်္ခါရခန္ဓာလို့ပြောတော့ခန္ဓာပေါ့ဘုရားဗျာနှုတ်ကပတ်တော်ကဟောကြားသမျှတရားအလုံးဒီစာတွေပဲစကားတွေလည်းပြောလို့ရတယ်စာတွေလည်းပြောလို့ရတယ်တော့ပါရဲ့လားအဲ့ဒါကိုစာကိုခန္ဓာလို့သိရမယ်စာနဲ့ခန္ဓာနဲ့꿰ရမယ်စာလို့သိပြီးရင်အဲ့စာတွေကိုခန္ဓာတွေကိုထည့်ရမယ်ထည့်ပြီးတော့မှခန္ဓာရှိဉာဏ်သိကြိုက်ရမယ်အဲ့ဒီတော့မှဘုရားဗျာဟောကြားတော်မူခဲ့တဲ့တရားကိုတကယ်သိတယ်လို့ခေါ်တယ်ဘုရားဗျာရှင်ကသဗ္ဗေသင်္ခါရအိဋ္ဌာလို့ဟောခဲ့တာပဲအဲ့ဒါကသစ္စာတရားပဲဟိုဦးဇင်းတို့ဓမ္မတွေသိတဲ့ခုခန္ဓာပရိစ္ဆေသမုပ္ပါပဲအာဟုဒရတဲ့လို့ပေါ်လာတဲ့တရားခန္ဓာပရိစ္ဆေသမုပ္ပါခန္ဓာပရိစ္ဆေသမုပ္ပါခန္ဓာမှန်သမျှသည်ခန္ဓာမို့လို့ဖြစ်ပြီးပြတ်တယ်ဟောသင်္ခါရတရားမို့လို့အိဋ္ဌာမှာလမ်းဆုံးတယ်ကဲပါကွာလေခန္ဓာမို့လို့ဖြစ်ပြီးပြတ်တယ်သင်္ခါရတရားမို့လို့အိဋ္ဌာမှာလမ်းဆုံးတယ်အိဋ္ဌာဆိုတာလည်းဖြစ်ပြီးပြတ်တဲ့တရားသင်္ခါရတရားဆိုတာခန္ဓာအဲ့တော့သင်္ခါရတရားမှန်သမျှသဗ္ဗေသင်္ခါရအိဋ္ဌာဆိုတော့ဘုရားတွေပြောတယ်
ပရိစ္ဆေသမုပ္ပါခန္ဓာမှန်သမျှဖြစ်ပြီးပြတ်တယ်ဆိုတော့တခါတထားတည်းကြမနေဘူးလားအဲ့ဒီလိုကိုမိုးဆရာတော်ဘုရားကြီးကဘုရားဗျာဟောကြားတော်မူတဲ့တရားတွေကိုသိအောင်မြင်သဘောပေါက်အဲ့ဒါလောက်ထိမြန်မာစကားရေးသုံးစကားနဲ့ဟောကြားပေးခဲ့တဲ့ဆရာသမားဖြစ်တယ်ကမိုးဆရာတော်ရဲ့ခန္ဓာပရိစ္ဆေသမုပ္ပါနဲ့ဘုရားဗျာဟောကြားတော်မူခဲ့တဲ့တပိသင်္ခါရအိဋ္ဌနဲ့ကိုက်ရလားကိုက်တယ်မှန်လားဟေးခန္ဓာမှာအယုံတော်တက်လို့ပေါ်လာတယ်အယုံတော်တက်လို့ပေါ်လာသမျှအကြောင်းကျိုးဆက်လို့ပေါ်လာသမျှခန္ဓာအလုံးဒီမိမိခန္ဓာတွေပဲအဲ့ဒါအိဘတိကိုခေါ်နေတာပဲအိဘတိကိုခေါ်နေတဲ့ခန္ဓာတွေကပေါ်နေတယ်ခေါ်နေတယ်ဟောတရားကုံတော်တွေကြီးလဲကြိုက်တယ်ဘုရားဗျာဟောကြားတော်မူတဲ့တရားနဲ့လဲကြိုက်တယ်အမိုးဆရာဗျာဟောတဲ့တရားနဲ့လဲကြိုက်တယ်ခန္ဓာမှာပေါ်တဲ့တရားနဲ့လဲကြိုက်တယ်အဲ့ဒါလိုကိုဘယ်ပေါင်းစုံကကြိုက်တဲ့တရားအဲ့ဒါလောက်မှန်ကန်တဲ့တရားသဘောပါလားမှန်မှန်သစ္စာတရားဆိုတာဘုရားဗျာဟောကြားတော်သစ္စာတရားဆိုတာလုံးဝညှင်းချက်မရှိတဲ့တရားအဲ့ဒါလောက်မှန်ကန်တဲ့တရားကိုဒါကိုတိရမြင်ရသဘောပေါက်ရတယ်မြတ်တခြားတရားရှာစားမလို့ဘူးဒီလိုမှန်ကန်တဲ့တရားကိုတွေ့ပြီးတစ်စက်မဲ့ကျူးစောပွားများအထုပ်ဖွယ်ပဲကြံတယ်အဲ့တော့တပိသင်္ခါရအိဋ္ဌလေးကိုလည်းဦးဇင်းတို့ခုကျူးစောပွားတရားဓမ္မတွေကျူးစောပွားများအထုပ်နေတဲ့ခုခန္ဓာပရိစ္ဆေသမုပ္ပါနဲ့ကိုဉာဏ်နဲ့ဟလိုက်ပါဘုရားဗျာဟောကြားတော်မူတဲ့တရားနဲ့မိုးဆရာဗျာဟောတဲ့တရားနဲ့အတူတူပဲခန္ဓာမှာပြနေတဲ့ခန္ဓာကပြနေတဲ့တရားနဲ့လည်းအတူတူပဲအဲ့လိုသိမှလည်းပို့ပြီးတော့မှသဘောပေါက်မှာပေါ့တခါတပိသင်္ခါရအိဋ္ဌနောက်ကယရာပညာရဲ့ပတ္တိဘုရားကတွဲပြီးတော့ဟောတာဝိပဿနာလုံငယ်စဉ်နဲ့သစ္စာတရားနဲ့ပရိစ္ဆေသမုပ္ပါအနုလုံပฏิလုံအနုလုံပฏิလုံသစ္စာတရားနဲ့ဝိပဿနာအလုတ်စဉ်နဲ့တွဲဟောတယ်အဲ့တော့တပိသင်္ခါရအိဋ္ဌဆိုတာကသစ္စာတရားယရာပညာပတ္တိဆိုတာအလုတ်ပေးဝိပဿနာအလုတ်ပေးယရာအကျင့်ခါလေးမှာအဲ့ဒါအိဋ္ဌရောက်တဲ့အကျင့်ခါလေးပြပြပြတဲ့အကျင့်ခါလေးမှာမင်းတို့ဉာဏ်နဲ့စောင့်ကြည့်နေကြပါကွာမှန်ပါဗျာယရာပညာရဲ့ပတ္တိဉာဏ်နဲ့စောင့်ကြည့်နေကြပါကွာကဲဦးဇင်းတို့ဓမ္မတွေဝိပဿနာလို့တော့လေဟောတမာတိပညာနဲ့စောင့်ကြည့်နေကြဟေးလို့မပြောဘူးလားပြောပါဗျာတမာတိပညာဆိုတဲ့ဉာဏ်ပဲမဟုတ်လားဟုတ်ပါဗျာဟောဉာဏ်နဲ့စောင့်ကြည့်နေတာဝိပဿနာလို့မဟုတ်လားဟုတ်ပါဗျာခန္ဓာမှာပေါ်သမျှအရှုခံတရားလေးတွေကိုတမာတိပညာနဲ့စောင့်ပြီးတော့ကြည့်နေကြဟေးဟောသူတို့ကဖြစ်ပြီးပြတ်တဲ့တရားတွေဖြစ်ပြီးပြတ်သွားပြီအဲ့ဒါလေးကိုစောင့်ကြည့်ပြီးတော့သိပေးနေုံပဲအဲ့ဒါကိုဝိပဿနာလုပ်ပါလို့တိကျပိုင်မနေနိုင်မပြောခဲ့ဘူးလားပြောပါပါဟောတရားကုံတော်ကလည်းဒီတိုင်းဆိုတယ်ဗုဒ္ဓဘုရားကလည်းဒီတိုင်းဟောတယ်ဘုရားဓမ္မတွေခန္ဓာမှာလည်းဒီတိုင်းဖြစ်တယ်မိုးဆရာတော်ဘုရားကြီးဒီတိုင်းပဲဥပနိဒေပေးတယ်ကဲတဲ့မှန်တဲ့တရားရှိဦးမလားရှိပါဘူးအဲ့ဒါလောက်မှန်တဲ့တရားကိုအဲ့ဒါလောက်ထိကြိုးစားပွားများအထုနိုင်ရမယ်ဒါဆိုတပိသင်္ခါရအိဋ္ဌဆိုတာအမြဲတမ်းပေါ်တဲ့တရားအမြဲတမ်းအိဋ္ဌရောက်နေတဲ့တရားသင်္ခါရတရားဆိုတာအမြဲတမ်းပေါ်နေတဲ့တရားအမြဲတမ်းပြုပြင်နေအမြဲတမ်းပေါ်နေပေါ်တယ်မြအနိစ္စမှာလမ်းစောတယ်ဖြစ်ပြီးပြတ်တယ်အဲ့တော့အမြဲတမ်းပေါ်နေတဲ့တရားအမြဲတမ်းဖြစ်ပြီးပြတ်နေတဲ့တရားကိုယရာပညာရဲ့ပတ္တိအဲ့လိုပြတ်နေတဲ့အချိန်ခါလေးအကျင့်ခါလေးအနိစ္စရောက်နေတဲ့အကျင့်ခါလေးမှာသမာဓိပညာနဲ့စောင့်ကြည့်နေကြပါကွာနားလိုက်စောင့်ကြည့်လိုက်ဒီလိုခိုင်းတာမဟုတ်ဘူးအမဲမဲပြတ်တယ်ဆိုပေါ်တဲ့တရားကအမြဲတမ်းပေါ်တယ်မင်းတို့လည်းအမြဲတမ်းယရာပညာရဲ့ပတ္တိအမြဲတမ်းပေါ်သလိုအမြဲတမ်းစောင့်ကြည့်နေကြပါကွာလို့ဒါရှင်းရှင်းလေးပဲအခုကျတော့ခန္ဓာမှာကအမြဲတမ်းပေါ်တယ်အမြဲတမ်းပြတယ်သဗ္ဗေသင်္ခါရအိဋ္ဌတွေကတော့ခန္ဓာမှာအမြဲတမ်းကိုပေါ်နေတာအမြဲတမ်းဖြစ်နေတာအမြဲတမ်းပြည့်နေတယ်အမြဲတမ်းအိဋ္ဌရောက်နေတယ်သူကဘလောက်ပဲအိဋ္ဌတွေရောက်ဘလောက်ပဲပေါ်ဘလောက်ပဲပြည့်ဘုန်းကြီးတို့ကတက္ကမတွေကအတူအချိန်လေးနဲ့တရားထိုင်ကြီးဆိုတရားထိုင်ခြင်းလေးမှာထိုင်လိုက်တယ်ရှုလိုက်တယ်မှတ်လိုက်တယ်ဟောတော့ဆိုတရားဖြုတ်တာနဲ့ပြီးသွားပြီတရားကုံတော်လည်းဗမာနေမှမသိဘူးအဲ့ဒါတရားလည်းဗမာနေဝိပဿနာဉာဏ်လည်းဗမာနေမှမသိဘူးသမာဓိပညာနဲ့စောင့်ကြည့်တဲ့အလုပ်လည်းလုံးဝမလုပ်တော့ဘဲနဲ့ဖြတ်ခနဲ့ဆိုဖြုတ်ချတော့ဖြုတ်ချတယ်ဖြတ်ခနဲ့ဆိုဖြုတ်လိုက်တယ်ဖြတ်ခနဲ့ဆိုဣဒာဝင်တာပဲဣဒာနဲ့သွားတယ်လာတယ်ဟောစားတယ်တောက်တယ်နေတယ်ထိုင်တယ်အမျိုးမျိုးသောကိုယ့်ရဲ့ခန္ဓာယူပြုပြင်တဲ့လုပ်ငန်းတွေအကုန်လုပ်တယ်လုပ်တာဒီညံပါသေးလားမပါပါဘူးဗျာတရားကုံတော်နဲ့ညီသေးလားညီပါဗျာကိုလိုမဲ့လုပ်ငန်းစဉ်တွေလုပ်နိုင်သေးလားမလုပ်နိုင်ပါဘူးဗျာဟောတရားလို့ကိုမလုပ်နိုင်ပါလားမလဲမ
မတရားတွေအလုပ်တွေလာမယ်မတရားလို့ဆိုတာကိစ္စဝင်မယ်ကိစ္စခိုင်းတာလုပ်နေရမယ်ကိစ္စခိုင်းတာလုပ်ရမယ်အဲ့ဒါမတရားလုပ်ပါအဲ့ဒီမတရားလုပ်ကိုမလုပ်ချင်လို့တရားလုပ်ကိုလုပ်ချင်လို့ရောက်လာတာတရားလုပ်ကိုအဲ့ဒီလိုစင်စက်မပြတ်တစက်ကျူးစောပါများအထုတ်ဖို့အတွက်ဟောအများနဲ့ရိတ်တာရက်လဲအစာကျွေးတရားပြီးကိုထမိတ်ကိုချက်မစားဘူးကိုထမိတ်ကိုခုမစားဘူးကိုဘကံကိုမစေးရဘူးဟောစားဟလာစားကနေတမန်ဝက်ရှိရောက်လက်စီးပြီးတော့စားရုံပဲစားပြီးတော့လက်စီးပြီးတော့ထပြန်ရုံပဲကိုဘကံလည်းကိုမစေးရဘူးကိုစွန်ဝဲလည်းကိုမသိရဘူးဘာတစ်ခုမှလုံးစားမလို့တမန်ဝက်ရှိရောက်အစင်းနဲ့အဲ့လိုတည်းစားဘူးလားဘာလို့တန်တိုးရလဲစားဘူးလားကိုယ်အိမ်မှာကိုတော်မှအမဲမပက်တယ်လည်းအဲ့လိုစားရတာတခါတည်းဘယ်လိုအလုပ်တွေရှုပ်နေတော့ကိုထမိတ်ကိုကူးစားတာလေမရှိဘူးလားဆိုတော့ထမိတ်ချက်မဲ့လူမရှိကိုထမိတ်ကိုချက်စားတယ်လည်းမရှိဘူးလားရှိပါတယ်အဲ့ဒါထမိတ်ချက်မဲ့လူမရှိလို့ဘာမှစားစရာမရှိလို့ဆိုင်ပြီးစားတယ်လည်းမရှိဘူးလားရှိပါတယ်ရှိရတယ်ရှိတယ်ဒီမှာကျတော့ဆိုင်လိုက်ပြီးစရာလို့လားမလိုပါဘူးဗျာဟိုကိုထမိတ်လည်းကိုချက်စားလို့လားမလိုပါဘူးဗျာကိုစင်းလုံးတွေကြီးတာမကြီးတာတွေရောသိတယ်လို့လားဟောဒီနေ့ဘာရင်ချက်လဲမချက်ဘူးဆိုဘာရင်နေမှာစားကျင်တယ်လို့ပေါ်စရာလို့လားမလိုပါဘူးဗျာဘာမှကိုတွေးစရာမလိုဘူးဟာလာတောကပရိရွာရောက်စရာမလိုဘူးဂုံစည်းတုံးတွေလည်းကြီးနေသလားတက်နေသလားကြနေသလားတွေးစရာမလိုဘူးသိစရာမလိုဘူးကိုရီးယားလေးကိုမမှန်လေးအထုတ်နေဖို့ပဲဟောဘလောက်များဦးစိုးတို့ဒီမှာနေကံကောင်းလာတယ်လေအဲ့လိုကံကောင်းတို့မှညံကောင်းလိုက်ပါညာကောင်းလည်းပါဒီတရားကုံတော်နေကြိုးစားပါမယ်အထုတ်တဲ့ခါမှာတရားကုံတော်နေအညီကြိုးစားပါတရားကုံတော်ကအမြဲတမ်းလုပ်ပါကိုကအမြဲတမ်းမလုပ်နိုင်ဘူးဆိုရင်တရားကုံတော်နေမညီဘူးပေါ့ပရမဥစ္စရဓမ္မတွေသိနေတာကအိပတိကောတန်တတိကောလောက်တာသိတာကိုတရားကုံတော်6ပါးစလုံးကိုကြည့်မယ်ဆိုရင်ကိုကြိုးစားပါမယ်တဲ့အိပတိကောတန်တတိကောတွေကို